မင်္ဂလာပါပြန်လည်ပြီးတော့ကြိုဆိုပါရစေဒီကနေ့ဗီဒီယိုကိုဒီ photoresistor လို့ခေါ်တဲ့ဒီ NDR လေးနဲ့စပါမယ် NDR ဆိုတာကlive dependent resistor ရဲ့အတူကောက်ပါဆိုတော့ဒီ resistor လေးကအလင်းအမှောင်ကိုတိုင်းတာတဲ့ resistor လေးပါဆိုတော့ photoresistor မှာကျွန်တော်တို့ဒီပင်နှချောင်းပါပဲပထမဆိုတော့အပေါင်းအနှုတ်တွေမရှိဘူး resistor ဆိုတဲ့အတွက်သူ့မှာအပေါင်းအနှုတ်တွေမရှိဘူးဆိုတော့ကျွန်တော်က terminal 2ကို5 volt အနေနဲ့သုံးထားတယ်ဆိုတော့တိုက်တဲ့ပင်ကိုသုံးလို့ရတယ်ဒါပေမဲ့ကျွန်တော်က terminal 2ကိုပဲသုံးထားတယ်ပြီးရင် terminal 1ကိုနောက်ထပ်ပင်နှချောင်းကိုကျွန်တော်တို့က A0 နဲ့သုံးထားတယ်ဆိုတော့ဘာလို့လဲဆိုတော့ဒီကထွက်လာတဲ့တန်ဖိုးကကျွန်တော်တို့ဒီ analog တန်ဖိုးဖြစ်တဲ့အတွက် analog input နဲ့ကျွန်တော်တို့ချိတ်ဆက်ထားတာဖြစ်တယ်ဆိုတော့A0 ကနေ A5 ကြတဲ့ပင်ကိုသုံးလို့ရတယ်နောက်တစ်ခုကကျွန်တော်တို့ဒီ resistor လေးတစ်လုံးခံပြီးတော့ကျွန်တော်တို့ ground ပင်ကိုချိတ်ထားပါတယ်ဆိုတော့ resistor ရဲ့တန်ဖိုးကကျွန်တော်တို့10 kilo ohm ပါဆိုတော့ကျွန်တော်ဒီကနေ့မှာမှောင်လာပြီဆိုရင်မီးလင်းတဲ့ program လေးကိုကျွန်တော်တို့ရေးကြည့်ပါမယ်ဆိုတော့ကျွန်တော်တို့တစ်ချက်လောက်ရေးကြည့်အောင်ဆိုတော့ဒီမှာကျွန်တော်တို့ကပထမဦးဆုံး global variable တခုယူထားတယ်sensor value ဆိုပြီးတော့သူ့ရဲ့တန်ဖိုးကိုကျွန်တော်0ပေးထားတယ်နောက်တစ်ခုကဒီ voice set တဲ့အထက်မှာကျွန်တော်တို့က pin mode ကျွန်တော်တို့ဒီမှောင်လာပြီဆိုရင်ကျွန်တော်တို့ LED 73 pin လေးကိုမီးလင်းမယ်ဆိုပြီးတော့ရေးရတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့က pin 73 pin လေးကိုကျွန်တော်တို့ output အနေနဲ့ကျွန်တော်ထားတယ်ပြီးရင်ဒီ sensor ကရလာတဲ့တန်ဖိုးကိုသိချင်တဲ့အတွက်serial.begin 6000ကိုကျွန်တော်တို့ serial monitor မှာကြည့်မယ်ဆိုပြီးတော့declaration လုပ်ထားတယ်void loop ထဲမှာဘာလဲဆိုတော့ sensor value ထဲကိုကျွန်တော်တို့ဒီ analog A0 ကနေရလာတဲ့တန်ဖိုးကို sensor value ထဲမှာထည့်တယ်ဆိုတော့ဒီတန်ဖိုးကိုရဲ့အခြေအနေကိုကျွန်တော်တို့ကြည့်ရမယ်ကျွန်တော်တို့ဒီတန်ဖိုးကို serial monitor မှာခဏကြည့်ပါမယ်ဆိုတော့54လို့တော့ပေါ်နေတယ်ကျွန်တော်တို့ဒီမှာအလင်းအမှောင်ကို adjust လုပ်လို့ရတယ်ဆိုတော့တဝက်လောက်ဆိုရင်ဒါ938လောက်ရှိရယ်ဆိုတော့ကျွန်တော်တို့900အောက်ဆိုရင်မီလင်းမယ်ဆိုပြီးတော့ရေးမယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ဒီ sensor value က900အောက်ကိုငြင်းမယ်ဆိုရင် digital write 73 pin လေးကို1ပေးလိုက်မယ်ဒါမှမဟုတ်ဘူးဆိုရင်73 pin လေးကို0ပေးလိုက်မယ်ဆိုတော့ကျွန်တော်တို့ share run ကြည့်ပါမယ် okay ဆိုတော့ဒီမှာ LED လေးကမီးလင်းနေတယ်ဘာလို့လဲဆိုတော့ကျွန်တော်တို့အလင်းကဒီမှာသူ့ရဲ့တန်ဖိုးက600လောက်ပဲရှိတဲ့အတွက်ဒီမီးလင်းနေတာဖြစ်တယ်ဒီမှာဆိုတော့ကျွန်တော်တို့ဒီဟာလေးကိုကျွန်တော်တို့အလင်းလေးတင်လိုက်မယ်ဆိုတော့940လောက်ဖြစ်သွားတဲ့အချိန်မှာကျွန်တော်တို့ဒီဘက်မှာမီးမလင်းတော့ပါဘူးဆိုတော့ဒီ program လေးကိုရမယ်လို့ထင်ပါတယ်ဆိုတော့ကျွန်တော်တို့နောက်တစ်ပိုင်းကိုသွားမယ်ဆိုတော့နောက်တစ်ပိုင်းမှာကျွန်တော်တို့ temperature sensor လေးကိုသွားပါမယ် temperature sensor ဆိုတော့ temperature sensor ကသူက TMP 36ဆိုတော့ TMP 36ပါဆိုတော့ temperature sensor မှာကျွန်တော်တို့ပင်3ချောင်းပါတယ်ဆိုတော့ ground ရယ် V out ရယ် power ရယ်ဆိုပြီးတော့ပါတယ်ဆိုတော့ power ကိုကျွန်တော်တို့5 volt ပင်နဲ့ချိန်တယ် ground ကို ground ပင်နဲ့ချိန်တယ်ပြီးရင် temperature ကနေကျွန်တော်တို့ V out ကိုကျွန်တော်တို့ကA0 ပင်နဲ့ချိန်ပါတယ်ဆိုတော့ဒီ program မှာကျွန်တော်တို့ကဒီအပူချင်းမြင့်လာရင်ပန်ကာကိုဖွင့်နေဆိုတဲ့သဘောမျိုးနဲ့ရေးမှာပါဆိုတော့ကျွန်တော်တို့တစ်ချက်လောက်ကြည့်ရပါမယ်ကျွန်တော်ကုတ်လေးကိုတစ်ချက်ကြည့်ရအောင်ဆိုတော့ပထမဦးဆုံးဒီ A0 ကိုကျွန်တော်တို့ sensor pin အနေနဲ့သုံးပါတယ်ဆိုပြီးတော့ကျွန်တော်တို့ကသတ်မှတ်လိုက်တဲ့သဘောပါဆိုတော့ဒီလိုမျိုးလေးရေးရရတယ်ဒါမှမဟုတ်ကျွန်တော်တို့ဒီထုံးစံတိုင်းဒီ variable အခန်းတစ်ခန်းထဲမှာထည့်ပြီးတော့လေကျွန်တော်တို့ရေးလို့ရတယ်ဒါကိုသဘောပါပဲဆိုတော့ point setup ထဲမှာကျွန်တော်တို့ကဒီ motor pin လေးကိုကျွန်တော်တို့က2အနေနဲ့ဒီ output အနေနဲ့သုံးပါမယ်ဆိုပြီးတော့ကျွန်တော်တို့ pin mode ကိုကျွန်တော်ပေးတယ်ဆိုတော့ serial monitor မှာတန်ဖိုးတွေကိုကြည့်ချင်တဲ့အတွက်ကျွန်တော်တို့ကserial begin ကိုကျွန်တော်ပေးထားတယ်okay ဆိုတော့ void loop ထဲမှာဒီ analog A0 ကနေရလာတဲ့တန်ဖိုးကို reading ဆိုတဲ့ဒီ integer အခန်းထဲမှာကျွန်တော်တို့ဖမ်းလိုက်ပါတယ်ထည့်လိုက်တယ်ဆိုတဲ့သဘောပါဆိုတော့
integer အခန်းထဲမှာထည့်လိုက်တယ်ဆိုတော့ဒီရလာတဲ့ဒီ reading ကိုကျွန်တော်တို့ဒီ voltage အနေနဲ့ပြန်ပြောင်းပါမယ်ဘာလို့လဲဆိုတော့ဒီ sensor ကဒီ voltage ကနေပြီးတော့ဒီ temperature ဒီ centigrade ကိုပြောင်းတဲ့အတွက်ဖြစ်တယ်ဆိုတဲ့အတွက်ကျွန်တော်တို့က voltage ရအောင်အတွက်ဒီမှာပုံသင်နည်းရှိတယ်ဒီကျွန်တော်တို့ V out ကနေထွက်လာတဲ့ဒီတန်ဖိုးတစ်ခုကိုကျွန်တော်တို့အခု5 volt နဲ့ချိန်ထားတဲ့အတွက် 0.5 ဖြစ်တယ်တကယ်လို့ကျွန်တော်တို့ဒီမှာ 3.3 ဆိုရင်တော့ဒီနေရာမှာ 3.3 ဖြစ်သွားမယ်okay နောက်တစ်ခုက temperature sensor ကိုပြောင်းရှင်တဲ့အတွက်ဒီမှာ voltage ဒီကောင်လေးအတူတူပဲဆိုတော့ဒါပုံသင်နည်းအတိုင်းပဲရေးလိုက်ရင်ကျွန်တော်တို့ temperature ဆိုတဲ့ဒီ centigrade ရလာမယ်ရလာတဲ့ဟာကိုကျွန်တော်တို့ဒီမှာ temperature အနေနဲ့ကြည့်လိုက်တယ်ဆိုတော့ဒီ serial monitor မှာ temperature အနေနဲ့ပေါ်အောင်အတွက်ကျွန်တော်တို့ရေးလိုက်တာဖြစ်တယ်ဆိုတော့ temperature က30 degree centigrade ဆိုရင်သူ့ထက်များလာပြီဆိုရင်ကျွန်တော်တို့ panka ကိုဖွင့်မယ်နေရင်ကျွန်တော်တို့ panka ကို off ပါမယ်ဆိုတော့ကျွန်တော်တို့တစ်ချက်လောက် run ကြည့်အောင်ဆိုတော့ temperature ကိုဒီကောင်လေးကိုထိလိုက်ရင်ကျွန်တော်တို့ဒီမှာ adjust လုပ်လို့ရတယ် temperature နေလာပြီဆိုရင်ဒီမှာပုံမယ် temperature ကကျွန်တော်တို့12 okay ဒီမှာ temperature 30လောက်ဆိုတာနဲ့ဒီမှာဒီကောင်လေးလေတယ် temperature -19ဆိုတာနဲ့ဒီကောင်လေးကမလေတော့ဘူးဆိုတော့ဒီ temperature sensor လေးကိုလေ့ကြမယ်လို့ထင်ပါတယ်ဆိုတော့နောက်ဗီဒီယိုမှာတွေ့ပါမယ်